အဲကျွန်တော်တို့ကိုကြည့်ရှုအားပေးနေကြရတဲ့ညီကိုမောင်နှမမိဘဘိုးဘွားများအားလုံးသတင်းကြိုအခါသမယမှာစမ်းမပျော်ရွှင်အေးချမ်းအောင်မြင်ကြပါစေလို့ကျွန်တော်ကဆုမကောင်းတောင်းပေးချင်ပါတယ်ခင်ဗျာ။